ဒီနေ့ကနေ့ဆက်ပြီးမှတ်သတင်းကတော့2020မှာလွှဲပြောင်းရယူမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။2020ခုနှစ်အတွက်အာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ကိုအော်တိုဘာလာဆယ်ရည်နေ့မှာလွှဲပြောင်းရယူမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။23ဥက္ကဋ္ဌတာဝန်ကိုအော်တိုဘာလာဆယ်ရည်နေ့မှာမြန်မာနိုင်ငံကဘရူနိုင်းနိုင်ငံထံကနေလွှဲပြောင်းရယူမှာဖြစ်တယ်လို့သိရပါတယ်။20ဥက္ကဋ္ဌတာဝန်ကိုလွှဲပြောင်းပေးရခြင်းအခမ်းအနားကိုပူးတွဲပြုလုပ်မှာဖြစ်ပါတယ်။မြန်မာနိုင်ငံအနေနဲ့2020ခုနှစ်အတွက်အာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ကိုလာမယ့်ဇန်နဝါရီလမှစတင်ထမ်းဆောင်ရမှာဖြစ်ပေမဲ့အာဆီယံထိပ်သီးဆွေးနွေးပွဲတွေရဲ
ကျွန်တော်တို့ကအာဆီယံအဖွဲ့ဝင်နိုင်ငံအဖြစ်စတင်ပါဝင်ခဲ့တဲ့မြန်မာနိုင်ငံဟာအာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ရယူဖို့အတွက်အချိန်ဆက်ခွန်နှစ်ကြာမြင့်ခဲ့ပြီးအခုလိုကြာမြင့်မှုဟာအာဆီယံသမိုင်းတခြားအလှည့်ကျဥက္ကဋ္ဌတာဝန်ယူဖို့အတွက်အရှိတ်အကြုံဆောင်ဆိုင်ခဲ့ရတဲ့နိုင်ငံအဖြစ်မှတ်တမ်းဝင်ခဲ့တာဖြစ်ပါတယ် ASEAN အလှည့်ကျဥက္ကဋ္ဌတာဝန်ရယူဖို့အခွင့်အလမ်းပေါ်ခဲ့ပါတယ်။အဲ့ဒီအချိန်ကမြန်မာနိုင်ငံရဲ့အခြေအနေအရမြန်မာနိုင်ငံကိုအာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ကိုပေးအပ်ပါကအာဆီယံထိပ်သီးဆွေးနွေးပွဲတွေအပါအဝင်အာဆီယံနဲ့ဆက်နွယ်တဲ့ကိစ္စရပ်တွေအားလုံးကိုအမေရိကန်နဲ့ဥရောပနိုင်ငံတွေကသဘိမ့်မှောင်မယ်ဆိုတာကြောင့်2009ခုနှစ်ဇွန်လလမှာအာဆီယံအလှည့်ကျဥက္ကဋ
Lomapetelu, Auto Valashi and Nigato Piangere, a CAW season, Yatia Varishin.